奥秘录，维亚文，维亚编码。Star Event Production ကနေစီစဉ်ကျင်းပတော့မယ်မြန်မာ International Fashion Week 2000 something ကိုတော့ဒီဇင်ဘာ8ရက်နေ့ကနေ10ရက်နေ့အထိရွှေထုတ်တင်ကွင်းဟက်ဇဂွန် Complex မှာ3ရက်ကြာကျင်းပသွားဖို့ရှိပါတယ်ဒီ Fashion Week မှာ Fashion Show 73ခုပါဝင်မှာဖြစ်ပြီးမြန်မာနိုင်ငံရဲ့ထိပ်တန်းဒီဇိုင်နာ73ယောက်ရဲ့ဝတ်စုံတွေကိုနိုင်ငံကျော်တရုတ်ဆောင် Model တွေဖြစ်တဲ့နိုင်နိုင်အော်ရဲလင်အောင်မင်းခန့်မိုးဟေကိုအေးမြတ်သူ Onsite ရွှေအင်စီနဲ့ Stardom Model Agency က Model တွေအပါအဝင်model အယောက်တရာနီးပါးကဝစ်စင်ပြသသွားမှာဖြစ်ပါတယ်။သုံးရက်ကြာကျင်းပမဲ့ဒီ Fashion Week မှာတော့ Fashion Show တွေအပြင် Makeup လိမ့်ချေတဲ့ပညာကိုမျှဝေပေးမဲ့အစီအစဉ်လည်းပါရှိနေပါတယ်။ပထမနေ့မှာဒီဇိုင်နာ4ယောက်ပြမယ်ဒုတိယနေ့မှာတော့5ယောက်ပြပါမယ်နောက်ဆုံးနေ့မှာ4ယောက်ပြပါမယ်နောက်ဆုံးနေ့ရဲ့တရက်မှာတော့ Made in Myanmar လို့ခေါ်ထားပေးမယ်နောက်ဆုံးနေ့ရဲ့တပွဲမှာတော့ Bangkok ကဒီဇိုင်နာ DBS ကနေပြသသွားမှာဖြစ်ပါတယ် Bangkok က model တွေရောသူ့ရဲ့ဝတ်စုံတွေအခုယူလာပြီးလာပြမှာကျွန်တော်ပမာပြ model အယောက်20ပဲသုံးမယ်ချန်နာသူ့ဆရာ model တွေကိုဇင်ပြန်အားလုံးလက်မှတ်အားလုံးအဆောင်50ကျော်ယူပြီးတော့လာပြမှာဖြစ်ပါတယ်အဲ့ဒါတော့တကယ် showcase အနေနဲ့ပြမှာဖြစ်တဲ့ကြောင့်လူတိုင်းကြည့်ပါအဲ့ပွဲမှာလည်းကျွန်တော်တို့99တို့အောင်ရဲလင်းတို့အစားပါဝင်ပြသသွားမှာဖြစ်ပါတယ်။တပွဲကိုကျွန်တော်တနိုင်ကြပါမယ်။တနိုင်ပြည့်တဲ့အခါမှာခဏနားမယ်။နောက်တစ်ခါပြမယ်။နောက်ဒီကြားထဲမှာကျွန်တော်တို့ Hati Hack ကနေပြီးတော့ဗောနော် Makeup Demonstration ဒီလိုသူတို့ Makeup ကိုအသုံးပြုပြီးဘယ်လိုလိမ့်ချဲလို့ရတယ်ဆိုတာလည်းသူ Education လုပ်တဲ့ဟိုစီစဉ်နေလည်းပြသသွားမှာဖြစ်ပါတယ်။ဒီ Fashion Week ကို Make in Myanmar လို့နာမည်ပေးထားတာဖြစ်ပြီး Hati Hack Cosmetic ကနေအဓိကပံ့ပိုးကူညီပေးမှာဖြစ်ပါတယ်။မြန်မာ International Fashion Week by Jolin စတဲ့ Facebook page တွေမှာ live ကြည့်ရှုနိုင်မှာဖြစ်ပြီး page ကို like လုပ်ရုံ profile ချိန်ရုံနဲ့ပွဲလက်မှတ်တွေကိုအခမဲ့ထုတ်ယူနိုင်မှာဖြစ်ပါတယ်။ထိပ်တန်းဒီဇိုင်နာတယောက်ဖြစ်တဲ့ဒီဇိုင်နာမိုးကုတ်ပေါက်ပေါက်ကလည်း Fashion Week မှာပြသွားမဲ့ဝတ်စုံတွေနဲ့ပတ်သက်ပြီးပြောပြခဲ့ပါတယ်။ဒီနေ့မှာတော့လာမယ့် for winter ဆိုတော့ဒီ for winter color တွေပဲအမောသုံးပြဖို့များတယ်လို့အမောနေနေဒီ feathery fur တွေပေါ့နော်အဖားလေးတွေကိုဟုတ်အများကြီးပေါ့နော်တကယ်ဟိုအရန်အေးတဲ့ဒေသတွေရလို့မျိုးအများကြီးတော့မဟုတ်ပဲနဲ့ဒီ fur တွေဒီ mini fur တွေရဲ့နည်းနည်းနည်းလေး touches လေးတွေအမောထည့်ပြီးတော့အမောသုံးဖို့လုပ်ထားပါတယ်နောက်တစ်ချက်ကကျတော့အမောနေနေဒီ collection မှာဘယ်လိုမျိုး season ထားလဲဆိုတော့တရက်ဥမာ model လေးရောက်ထွက်လာတယ်ဆိုတော့ကထမင်းဖြစ်မယ်နောက်တစ်ယောက်ကဂျက်ကက်ဖြစ်မယ်ဒီအစင်တစ်ခုတည်းဟိုပဲနောက်တစ်ယောက်ကဟိုစကတ်ဖြစ်ရင်ဖြစ်မယ်အဲ့ဆိုတော့သူတို့လေးယောက်ထွက်လာတာ ਨੇ ဒီဒီဇိုင်းတစ်ခုကိုအမျိုးမျိုးတီထွင်ဖန်တီးလို့ရပါတယ်ကြိုက်တယ်လို့ဝတ်လို့ရပါတယ်ဆိုတော့ taste ဟိုဘယ်လိုခေါ်မလဲ taste ကိုအမှောက်ပေးချင်တယ် makeup ပညာရှင်ခင်ဆန်းဝင်းကတော့ဒီ fashion week မှာပါဝင်ပြသသွားမဲ့ဒီဇိုင်နာထင်းတင်တင်နဲ့ဒီဇိုင်နာမျက်ပွင့်ဖြူတို့ရဲ့ဝတ်စုံတွေကိုဝတ်စင်မဲ့ model တွေရဲ့ makeup လိမ့်ချေမှုအတွက်တာဝန်ယူထားသူပါဒီပိသက်တွေကဒီဘွားလာကြည့်ရင်အားဖြင့်အခုလက်ရှိနာမည်ကြီးတဲ့ဒီဇိုင်နာတွေဘယ်သူတွေဆိုတာလည်းသိရမယ်သူတို့ဖန်တီးတဲ့လက်ရည်တွေလည်းသိရမယ်ပြီးတော့ဟိုမိုင်းတို့လိုမျိုးမိတ်ကပ်ပညာရှင်တွေအများကြီးလည်းပါတယ်ဆိုတော့လိမ့်ချက်မှုပုံတံတန်တွေတောက်နှစ်တောက်ဘယ်လို꽈ချားတယ်ဆိုတာကိုလည်းသိရမှာပေါ့မိုင်းတို့ကတော့အခုအခြေခံကတော့ဟိုသူတို့ရဲ့အဝတ်စားနဲ့လိုက်ဖက်တဲ့လိမ့်ချက်မှုပုံစံဖြစ်ရမယ်ပြီးလို့ရှိရင်ပင်ကိုပိုင်ဆိုင်တဲ့ model ရဲ့ပင်ကိုပိုင်ဆိုင်တဲ့အလှအပေါ်မှာမူတည်ပြီးတော့အခြေခံပြီးတော့ဟိုစင်ပေါ်မှာလှအောင်လို့လိမ့်တာမျိုးပေါ့အဲ့ဒါမျိုးလောက်ကိုအခုလက်ရှိ trend ဖြစ်နေတဲ့ color တွေအသုံးပြုမယ်ဟိုခေတ်စားနေတဲ့လိမ့်ချယ်မှုပုံစံမျိုးကိုအသုံးပြုရလိမ့်မှာပါဟုတ်